အားလုံးပဲမင်္ဂလာပါရှင် Storyo Time Audio Book အစီအစဉ်မှာကြိုဆိုပါရစေ။အခုတင်ဆက်ပေးမှာကတော့ဘယင်ဖြစ်ချင်းသူဆိုတဲ့ပုံမြင်လေးပဲဖြစ်ပါရဲ့ရှင်။တခါတော့ကတိုင်းပြည်တပီမှာနိုင်ရွာစံကံတော်ကုံကာနီရဲ့ရှင်ဘယင်တစ်ပါးရှိတယ်။အဲဒီရှင်ဘယင်ကြီးမှာသားတော်၃ပါးနဲ့သမီးတော်လေးတစ်ပါးထွန်ကားခဲ့တယ်။မွေးထားတဲ့သားတော်သမီးတော်တွေထဲမှာသားတော်ကြီးနှစ်ယောက်ကတော့ပညာနဲ့တက်မြောက်ကြတယ်။ဘာသာတရားကိုလည်းရိုသေကန်းဆိုင်ကြတယ်။အစံစားရာရာကိုလည်းနှားရှင်စဉ်းစားတတ်တဲ့ဉာဏ်ပညာကိုစီရှိကြတယ်။ပြီးတော့ငယ်ရွယ်သူတွေကိုလည်းသနာညာတရားကောင်းမှန်သိကြသူတွေမို့ဘယင်ကြီးကသူတို့အတွက်နောင်ရည်ကိုစိတ်ချတယ်။ဓီးမွေနန်းမွေကိစ္စကိုလည်းတားကြီးနှစ်ယောက်မြန်မြန်တတတိုင်တိုင်မင်းမင်းအုပ်ချုပ်ကြလိမ့်မယ်လို့လည်းယုံကြည်ခဲ့တယ်။တားငယ်နဲ့သမီးငယ်ကိုတော့ဘယင်ကြီးကလုံးဝမယုံကြည်ဘူးတဲ့။သားတော်ငယ်လေးနဲ့သမီးတော်ငယ်လေးကိုကတော့ပညာသင်ကြားဖို့ကိုလည်းစိတ်မဝင်စားကြသလိုလူမှုစဆန်ရေးမှလည်းနားလေတည်တမှုမရှိကြဘူး။ဒါကြောင့်ဘယင်ကြီးခမားနေ့စဉ်နဲ့အမျှစိတ်မချဘဲနဲ့ပူပန်နေရတယ်။ဒါပေမဲ့ချီမွေနန်းမွေကိုလည်းအဲ့ဒီအငယ်ဆုံးသားတော်နဲ့သမီးတော်တို့ကအငမ်းမရလိုချင်ပြီးတော့မတ်မောနေကြတာ။သူတို့ရဲ့အရေးသွေးကတော့ဘယ်ဘက်ကမှအားကိုးစရာလမ်းမမြင်ဘူးဆိုပါတော့။ဒါပေမဲ့အကိုကြီးတွေကတော့ညီတော်လေးကိုတစ်ဖက်ဖက်ကတော့ထိုးချွန်လာကောင်းပါရဲ့ဆိုပြီးခမီးတော်ကိုအမျိုးမျိုးဖြောင်းဖြားကြတယ်။ညီတော်လေးကိုလည်းအမျိုးမျိုးတန်တင်ဆုံးမကြတယ်။တနေ့ကျတော့နောင်တော်နှစ်ပါးဟာညီတော်လေးကိုလူလောကနဲ့တွေ့ပြီးဖို့၊ကူညီခြင်းစိတ်ရှိလာစေဖို့စမ်းသပ်ပွဲထုတ်ဖို့အတွက်တိုင်ပင်ကြတယ်။ကဲညီတော်ဘယင်ဖြစ်ချင်းတဲ့သူဟာလူတော်သူတော်ထဲမှာဝင်ဆံရတယ်။အကြံဉာဏ်ကောင်းတွေကိုယူတတ်ရတယ်ကွယ်။ဒီတော့ဟော်ရီလန်အတိုင်းလျှောက်သွားပြီးကုညီတဲ့လူကိုကုညီခဲ့ပေါ်လိုခိုင်းပြီးအကိုနှစ်ယောက်ကညီလေးမသိတဲ့နေရာကနေအသာချောင်းမြောင်းလိုက်ပါလာခဲ့ကြတယ်။ပထမဆုံးမင်းသားလေးစတွေ့တာကတော့မြက်ထုံကြီးကိုချပြီးမောမောပန်းပန်းနဲ့ထိုင်နေတဲ့သောသားကြီးတယောက်။မင်းသားလေးကကျွန်တော်ဘာကုညီရမလဲခမားလို့မေးလိုက်တယ်။သောသားကြီးကလည်းလူလေးရဲ့အဲ့ဒီမြက်ထုံလေးကိုပဲမျိုးတော်တကားဝအထိကုသေးပေးပါတော့လို့ပြန်ပြောတာပေါ့။မင်းသားလေးလည်းစိတ်ချနေပါအဖရဲ့ဆိုပြီးမြက်ထုံးကြီးကိုရွက်လာတယ်။ရွက်လာလို့မှတိတ်မကြလိုက်သေးဘူးမြက်ထုံးကြီးကပြေးကြပြီးမင်းသားလေးကိုပေါ်မှာဟိုတပင်ဒီတပင်ကက်ညီနေတော့တာပေါ့။ဒါကိုမြင်တဲ့ခရီးသွားတွေက"အော်မောင်ရင်လေးနဲ့မြက်ထုံးဆိုတာကန့်လန့်ရွက်ရတယ်။အရှိလိုက်ရွက်တော့မြက်တွေကတဖြည်းဖြည်းနဲ့မောင်ရင်လေးခေါင်းနဲ့ဝင်ကုန်တာပေါ့"လို့အကြံပေးပြီးညီညီညာညာနဲ့စီးနှောင်ပေးလိုက်ကြတယ်။ဒါနဲ့မင်းသားလေးလည်းမြက်ထုံးကိုကန့်လန့်ရွက်လာတာပေါ့။ကြာကြာရွက်လာတဲ့အခါကျတော့ခေါင်းတွေကျင်းပြီးလေကုတ်တွေညောင်းလာလို့မကြာခဏအောက်ကိုချပြီးနားရတယ်။ဒါကိုမမြင်ရတဲ့အဖွာအိုတူကလူလေးရဲ့အလကားဆင်းရဲခံရွက်လာတယ်။မြက်ထုံးနဲ့အလေးချိန်တူတဲ့ခြောက်တုံးတုံးကိုရှာကျိုးနဲ့ချီပြီးထမ်းဖို့နဲ့ထမ်းလိုက်ပါလားလို့အကြံပေးတယ်။ဒါနဲ့ဘယင်သားလေးလည်းခြောက်တုံးတစ်ဖက်ဝလုံးရှူပြီးထမ်းလာခဲ့တယ်။စိတ်ထဲကလည်းအခုမှပဲပေါ်သွားတော့တယ်။လူလောကကြီးကပညာရှိတွေတိတ်ပေါ်ပါလား။ငါတော့လူနဲ့နီးစပ်ပြီးပညာရှိဖြစ်ပြီလို့ပီတီရေဖြစ်လာတာပေါ့ဒီလိုနဲ့ချွေးတန်နေအရွှဲသားနဲ့ထမ်းလာလိုက်တာလမ်းတော့ဝလောက်ရောက်တော့ပေရီဆုပ်ပြက်နေတဲ့သံတောင်းစားကြီးတယောက်နဲ့တွေ့ပြန်လေရောသံတောင်းစားကြီးကမင်းသားလေးကိုကြည့်ပြီးအားဘတရားနဲ့ရည်ရဲပြီးတော့အော်လူပုံတနာကမနဲ့တနာစရာကောင်းလိုက်ပါပြီတော့တကယ်ဆိုဒီမြက်ထုံကိုပဲထောက်ဝက်ညီညာညာခွဲပြီးထမ်းဖို့ရှူထမ်းသွားပါလားလို့အကြံပေးတယ်ဒီတော့မှမင်းသားလေးနဲ့မြက်ထုံးကိုထဝက်ခွဲပြီးထန်ပိုထန်ရှူသွားပြန်နေ။ဒီလိုနဲ့မြို့ရိုးနာကိုရောက်ကနီးမှတာသာနာနာဝစ်စင်ထားတဲ့လူတစ်ယောက်ကမင်းသားလေးရဲ့အဖြစ်ကိုကြည့်ပြီးနှုတ်ဆက်ရင်းနဲ့မေးမြန်းနေ။မင်းသားလေးကလည်း"သူဟာပညာရှိအစစ်စစ်နဲ့တွေ့ကြရပုံလူတွေကိုကူညီတတ်ပုံမကြခင်ဘီရင်ဖြစ်တော်မာတွေကိုပါအာရဝန်သားနဲ့ရှင်ပြတာပုံ"တာသာနာနာဝစ်စင်ထားတဲ့လူကလည်းအာဖတရရီမော်ပြီးမင်းသားလေးကိုလူတွေကိုကူညီတာကောင်းပါတယ်မင်းသားလေးရဲ့ဒါပေမဲ့မကြခင်ဘယင်ဖြစ်တော်မယ်ဘယင်သားကဘာမဟုတ်တဲ့တရောင်းစားတယောက်ရဲ့အကြံဉာဏ်ကိုလက်ခံလိုက်နိုင်ရတယ်ဆိုတော့ဆွေမျိုးတိတ်ခါယာစကုံတိတ်ခါကြတာပေါ့ကိုမှလည်းစဉ်းစားဉဏ်ရှိနေတာပဲလို့ပြောလိုက်တယ်ဒီတော့မှမင်းသားလေးလည်းတည်တည်ထထစဉ်းစားမိပြန်နေဟုတ်တယ်ငါဟာယာစသွေးဘယင်သားပါလားဆိုရင်မန်နေဝင်လာတယ်ဒီလူတွေရဲ့ကျေးဇူးတင်တော့ငါမခံဘူးဆိုပြီးမြက်ထုံးကြီးကိုထမ်းလာလန်းအတိုင်းပြန်လှည့်တယ်။ကြောက်တုံးကြီးနေရာရောက်တော့မြက်ထုံးကိုပြန်စီပြီးကြောက်တုံးတစ်ဖက်မြက်ထုံးတစ်ဖက်ထမ်းပြီးပြန်လှည့်လာတယ်။သူညီရဲ့ဖြစ်ပုံအလုံးစုံကိုချောင်းကြည့်နေတဲ့နောင်တော်တွေခမညာသူညီရဲ့ရှိရီးကိုတွေးပြီးရင်လေးမိကြတာပေါ့
ဒါပေမဲ့သွေးသားရင်ချာဆိုတော့ဘရင်ခမီးတော်ကြီးစီမှာဘရင်ညာသူအိရှိမင်းသားယာသူမျိုးမပေးရင်နေပါခြေရွာတွေကိုအုပ်ချုပ်ရတဲ့တကြီးယာသူလောက်တော့ပေးသနာပါလို့တောင်းဝန်ကြတယ်။ဒါနဲ့ပဲဘရင်သားလေးဟာရွာတရွာမှာတကြီးယာသူယာသွားပါလေရော။ဘရင်ကြီးကလုံးဝသဘောမတူပေမဲ့ဘရင်သားလေးကတော့အကိုရရဲ့ကောင်းမှုကြောင့်တကြီးမင်းယာသူယာသွားတာပေါ့ကွယ်။ တကြီးဖြစ်တဲ့ဆိုရင်ပဲမကောက်တင်တဲ့ခုံတော်တွေတုံးရင်ကောက်တာတော့မလျှော့တင်တဲ့ခုံတော်တွေရှော့ချပစ်တာတော့လုပ်ပါလေရော။ဒါကြောင့်ဘရင်နန်းတော်မှာရှိတဲ့လွတ်တော်ဝင်ကြီးတွေဟာတကြီးမင်းရဲ့အမှုကိစ္စကိုပဲမကြာခဏဆိုသလိုတဲ့မှန်အောင်ပြင်ဆင်ပေးနေရတာနဲ့ပဲအချိန်ကုန်နေရတော့တာပေါ့။တကြီးမင်းရဲ့စီရင်ဆုံးဖြတ်ချက်တွေအတိုင်းအတိပြုလိုက်ရင်လည်းအားလုံးကမောက်ကမနဲ့ဘရင်ဗလာဖ
နဲ့အချင်းရတကူဖြစ်လာခဲ့တယ်။တခြားတော့မဟုတ်ပါဘူး။ရွာရဲ့ရေခက်လမ်းမှာမယိုးပင်လို့ခေါ်တဲ့ထူးဆန်းတဲ့အပင်ကြီးပေါလာတာပဲ။မယိုးပင်ဆိုတာကအရွက်မရှိဘူး။အလက်တွေပဲရှုပ်ထွေးနေအောင်ပေါက်တယ်။သူမှအမြဲတမ်းအဖြူရောင်အစေးရှိရှိတယ်။အစေးဖြူဖြူတွေကိုလူကိုထိရင်ထိရနေရအသားရေပူလောင်ပြီးအနာဖြစ်တယ်။မျက်စိထဲဝင်ရင်လဲကန်းတက်တယ်။အမှန်ကတော့အဲ့ဒီအပင်ကရှိတာကြပါပြီ။မိုးဦးလေးဦးကြတော့အပင်ကအခက်တွေဝေပြီးလမ်းဘက်ကိုဣကြလာတာပါလမ်းကလည်းတစ်ဖက်ကမ်းမှချောက်ကမ်းပါတစ်ဖက်မှာကမာကျောမြင့်မြတ်တဲ့ကြောက်တောင်တွေရှိတော့လဲတကြီးစားပဲသွားလို့ရတဲ့လမ်းဖြစ်နေခဲ့တယ်ဒီကိစ္စကိုတကြီးမင်းကြတော့ရွာသားတွေကိုချက်ချင်းခေါ်ပြီးတော့တိုင်ပင်စီတယ်အကြံကောင်းတွေပေးဖို့တောင်းခံပါလေရောဒီတော့ရွာသားတွေကတယောက်တစ်မျိုးအကြံတွေပေးကြတယ်ဒါပေမဲ့တကြီးမင်းကသဘောမကျလို့ပယ်ကြီးချနေတာပေါ့ဒါနဲ့ရွာသားတွေကုံတော့ရွာတွေကလေသမားဆရာတွေကိုဈေးတယ်တွေကိုခေါ်ပြီးတော့အကြံဉာဏ်တောင်းမြန်နေလေသမားတွေကဘလို့အကြံပေးသလဲဆိုတော့တကြီးမင်းခင်ဗျာဒီလိုအနေရပေးတဲ့တပင်းကြီးကိုကြော်လွားပြီးအေးရမသဒ္ဓါကြီးတကူဆောက်လို့လိုက်ရင်အလွန်ကောင်းမွန်ပြီးရွာလဲစက်တရေရှိလှပသွားပါလိမ့်မယ်ခင်ဗျာတကြီးမင်းကလည်းဟုတ်တယ်ဒါကောင်းတယ်လှုပ်တင်တယ်လို့ပြောတယ်။နောက်ဈေးတယ်တယောက်ကတော့တကြီးမင်းခင်ဗျာဒီအန်ရဲစိုးကြီးဟာရွာသားတွေကိုမြေကမ်းဘဝပူဆောင်ပေးမယ်အစိတ်ပင်ကြီးဖြစ်ပါတယ်။ဒီလိုအန်ရဲကိုကာကွယ်ဖို့ကျွန်တော်အကြံပေးချင်တာကမျက်စီမျက်နှာကိုကာကွယ်ပေးနိုင်တဲ့မျက်စီကားတွေခေါင်းစွတ်တွေဈေးဝါတွေတရွာလုံးမဝဲမနေရရောင်းချပေးနိုင်ရင်တော့တကြီးမင်းရဲ့ရွာဟာနေပြည်တော်မှာခစ်အမိဆုံးကျမ်းမာရေးအကောင်ဆုံးရွာဖြစ်လာပါလိမ့်မယ်တကြီးမင်းလို့အကြံဉာဏ်နေပြီးကြတယ်။တကြီးမင်းကလည်းဟုတ်တယ်ဒါလည်းကောင်းတာပဲလှုပ်တင်တာပေါ့လို့ပြောပြန်တယ်။နောက်တစ်ခါရွာထဲမှာအလုံးမရှိတဲ့လူတွေကတကြီးမင်းခင်ဗျာရွာထဲကအိမ်တွေကိုတအိမ်တတွင်းကြတူးကြမယ်ဆိုရင်ပို့ပြီးအစဉ်ပြေပါလိမ့်မယ်လို့အကြံပေးပြန်တော့လေဟုတ်တယ်ဒီအကြံလည်းကောင်းတယ်လို့ပြောတာပေါ့နောက်ဆုံးကြတော့ရွာကြီးတရွာလုံးဖြတ်ပြီးရွှေ့ကြဖို့ထိတကြီးကစီမံပါလေရောဒီကိစ္စဘရင်နန်းတော်ထိပေါက်ကြသွားတဲ့အခါနန်းတော်ကအကိုရီလိုက်လာပြီးမယိုးပင်ကိုအမြစ်ကတူပြီးကြောက်ထဲပစ်ချလိုက်ကြတယ်ခမီးတော်ဘရင်ကြီးကတော့တီးမခံနိုင်တော့တဲ့အဆောင်တားငယ်ကိုဘာအမှုထမ်းမှမထမ်းစီတော့ဘဲနဲ့ဟိုးမြို့စုံမြုံဖြားမှာကင်းတသားရတူပဲပေးလိုက်တော့တယ်သားတော်ငယ်လေးကတော့ဘယ်နေရာမှတုံးလို့မရတော့တာမို့အကိုကြီးတွေလည်းညမထွေးလေးအတွက်အကြိမ်နဲ့စဉ်းစားရပြန်တယ်။စဉ်းစားတယ်ဆိုပေမဲ့ညီလေးတို့ကလို့တော့အာမခံရတော့ဘူး။အကြိမ်နေကိုကြည့်ရုံတော့ပဲတနိုင်တော့တယ်။ဒါကိုလည်းမင်းသမီးလေးကသိတယ်။သူတို့ညီတော်လေးတို့ကတော့ခွဲကိုကြီးတွေကခမီးတော်ကိုဝိုင်းဝန်းလျှောက်ထားပေးကြတယ်။ငါကြတော့ဥပခါပြူတယ်။လက်လူရှူတယ်ဆိုပြီးအကိုကြီးတွေကိုမကျေနပ်ဘူး။အကိုကြီးတွေကလည်းစေတနာမရှိလို့မှမဟုတ်ပဲ။အရင်တခါမှားထားတာတွေကမျက်နှာမပြရဲအောင်ဖြစ်နေတော့ညမထွေးလေးပဲမယ်အရေးကြီးကြည့်နေရသေးတာပေါ့တနေ့ကျတော့မင်းသမီးလေးကသူ့ရန်ရွေတော်နဲ့တိုင်ပင်နေသူတို့နောင်ကြီးတွေတုန်းကလို့သူ့လဲခရီးထွက်မယ်ပညာရှိရှာမယ်ဒီရတော်အတွင်ကြင်ရလဲတွေ့ကျင်တွေ့မယ်ဆိုပြီးထွက်ခွာကြဖို့စိတ်ကူးတယ်ခမီးတော်မဲတော်နဲ့ဆွေတော်မျိုးတော်တွေအားလုံးဘသူမှပြောလို့တားလို့မရတော့တဲ့အဆုံးမှာတော့မင်းသမီးလေးကိုလက်လျှော့လိုက်ကြတာပေါ့မင်းသမီးလေးကလည်းလွတ်လပ်ပြီးဆိုပြီးရံရွေတော်တွေနဲ့မြို့ပြင်စနေပုတ်တွေပါမကျန်းလှဲလဲသွားလာတယ်။သူတို့သွားနေတဲ့ခီးကိုအကိုကြီးတွေကမတိမတားလိုက်ပြီးဆောက်ရှောက်ကာကွယ်ကြလို့ဘာအန်ရဲမှမဖြစ်ကြဘူး။ဒီလိုနဲ့မင်းသမီးလေးနဲ့အဖွဲဟာခရီးထွက်လာလိုက်ကြတာတော်အုပ်တော်အုပ်ရဲ့အလဲစမ်းကြောင်းလေးတစ်ခုရဲ့ဘေးမှာတန်ရှင်းတက်ရက်တဲ့ចောင်းသင်ကန်းလေးတစ်ခုကိုတီးလိုက်ကြတယ်။မင်းသမီးလေးနဲ့အပေါင်းပါတွေလည်းဝမ်းသာအားရဖြစ်သွားကြတာပေါ့။မ
Mình thầm mì lì gà, ngà yè gò hà, bì ngà xì gò xà rè sò bè mè, ngà lù yè tè tù rò xì nè mè trì bù. Ngà tè gàng gàu nà bè lù sò bì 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 nì gè. Tà nè bè, yè tè jì gò lù già tàn già bì, tà yà lò bà rè sè gàng tà nì mà, tè lì rì sò bì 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 bà nì già rè. Nào gà lè bì sò xò nì nè gò rì mò nì gà lè, sè chà lòng chò nè nì yà yò bì sò bì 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 Eri achei ma, jatei ji ma, achei de tuku dwi ni yare. Baale, soro, mye ye de ma myo ba la re, kwe di le dekangu, ta nara ne, sebi ke din ta lai mi lo be. Jatei ji doa le ya, ta ya ta ya na ya, ta gao gao lai bi nao shen ni lo, eri kwe di le go, baalo ya mamma di pi ni ta bo. Tu ro zi, soro le, ta ma bi ya bu. Jatei ji ga le, zan a sen, ta ma ta a sen nui ti bao yao ne bi ro. Ta go ne le bi zong doa bi mo, ho. ဝေးလန်တဲ့တော်တောင်းတွေစီသွားပြီးတရားအောက်ထုတ်ဖို့အချိန်ကလည်းရောက်နေပြီဆိုတော့အကြက်အတဲတွေ့နေရတာပေါ့ဒီခွေလေးကိုထားပြခဲ့ရင်လည်းဘေးဒုက္ခတွေနဲ့တွေ့ပြီးတေဆုံးမှာကိုတွေ့မိသွားပြီးမထားရခဲ့ရမို့နောက်ဆုံးတော့ယတိကြီးကခွေတီလေးကိုလူရောင်ဖန်ဆင်းမိထားပြီးခဲ့တယ်မင်းသမီးလေးနဲ့အဖော်လေးနောက်တနေ့ယတိကြီးလာတဲ့ခါယတိကြီးကိုမတွေ့ရတော့ပဲမင်းသားလေးကိုပဲတွေ့ကြရတယ် ကျောင်းစင်းအင်းအားလာပါပြီနူးညံ့တဲ့မွေတဲ့မင်းသားလေးကိုမင်းသမီးလေးနဲ့အထင်ကြီးသွားပြီးတော့မေတ္တာတဝင်မိတယ်။နောက်ဆုံးတော့အဲ့ဒီလိုပညာဉာဏ်ရှိမဲ့လူလင်ပြိုကိုရွှေနန်းတော်ကိုခေါ်သွားရရင်ခမီးတော်နဲ့ကိုတော်တွေကျင်းတဲ့ပြီးယာဒူးဆောင်ရောင်းတွေပြီးမှပဲလို့တွေးမိကကိုလူချောလေးကိုရွှေနန်းတော်ကိုခေါ်သွားတာပေါ့။ဘယင်ကြီးနဲ့အကိုရီမောင်တွေကလည်းကိုလူချောရဲ့အသွင်သက်သက်နဲ့စကားပြောပ
ဲ့ကြတဲ့အခါကျတော့နန်းတော်တွေမှာထူးထူးခြားခြားတွေဖြစ်လာတယ်။ဘာရီလဲဆိုတော့နန်းတွေမှာမင်းကြီးမင်းသားတွေမူကြီးမယားတွေထားတဲ့တရေဖက်နှစ်တွေပျောက်ပျောက်နေတာပဲ။ဘသူမှလည်းစုံစမ်းလို့မရစဉ်းစားလို့မရဘူး။မတင်ကားစရာလဲတခုံးမှမတွေ့ဘူးဆိုတော့အကြက်ရိုက်နေတာပေါ့။နောက်ဆုံးတော့နန်းတွေမှာလုံးဝစုံစမ်းရင်းအခွဲဖွဲပြီးဖမ်းတဲ့အခါမှာတော့မင်းသမီးလေးရဲ့ခင်မိုးဟာလူချေတိတ်တဲ့ညမှာတရေဖက်နှစ်တွေကိုခိုးပြီးဝါးစားနေတာကိုအံ့ဩစွာနဲ့တွေ့လိုက်ရတယ်။ဒါနဲ့ပဲကြာရင်နန်းတော်တွေကဖက်နှစ်မှန်သမျှစားမှဆိုရတယ်ဆိုပြီးဖမ်းဆီးပြီးတော့နှင်ထုတ်လိုက်ကြတာပေါ့။မခွဲနိုင်တဲ့မင်းသမီးလေးကိုလည်းတပါးထဲထည့်လိုက်ကြပါတော့တယ်ကွယ်။အခုတင်ဆက်ပေးမှာကတော့ပုံနာကြီးနဲ့စိတ်ငယ်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ရှင်။ဟိုးရှိရှိတော့ကဘရင်မင်းမြတ်နဲ့ပညာရှိအမတ်ကြီးတို့ဟာညီလာခံပြီးတဲ့အခါလင်းညင်းတော်ခန့်အဆောင်နာအလာပါတာလာပါစကားပြောဆိုနေခဲ့ကြတယ်။အရေးလိုပြောကြနေရကဘရင်မင်းမြတ်က"အိုအမတ်ကြီး၊စကားပြောရရင်ချိုသာသောစကားရှိခြင်းသည်လူကြီးလူငယ်များတည်သားမကရံပွဲအမြင့်မြို့ကိုလည်းအောင်မြင်နိုင်စွမ်းသောလက်နက်ကောင်းတစ်ခုဖြစ်ပါသည်။နားထောင်ရင်မညီအောင်ပြောဆိုတတ်ခြင်းသည်လည်းပါရမီရှိသူတို့တွင်သာတတ်ဆွမ်းနိုင်သောအလုပ်တစ်ခုဖြစ်ပြီ၏"သောမတပါစေဟုတိလျက်နှင့်တပါသူတို့ကစေဟုအထင်မှားလောက်အောင်ပြောဆိုတတ်ခြင်းသည်တာ၍ပင်အံ့ဩစရာကောင်းလာပြီသည်ဤသို့သောစကားအရာပြောဆိုခြင်းတို့အနက်အသင်အမတ်ကြီးသည်ငါကိုပင်စကားပရိယေဖြင့်အမျိုးမျိုးလှည့်ပတ်၍ရှောက်ထားနိုင်ခဲ့ပြီ၏တခါတရံငါကိုယ်တော်မြတ်သည်ပင်အငိုက်မိခြင်းကိုခံရလိုက်ပြီသည်ယခုငါကိုယ်တော်မြတ်သည်သူတစ်ပါးတို့ဤစိတ်၌အထင်မှားလောက်အောင်ပြောဆိုခြင်းကိုနားထောင်လိုပြီသည်အခါအခါတင်လျင်ပြောပြပြီးလို့လို့မိန်တော်မူလျင်ဒီတော့ပညာရှိမကြီးကလည်းအရှင်မင်းမြတ်မကြမီကျွန်တော်မျိုးအခွင့်တင်လျင်ပြောပြပန်းအံ့လို့လျှောက်တင်ပြီးလေညင်းတော်ဆောင်ကအိမ်ကိုပြန်လာခဲ့ထိုအချိန်ဒါရနဂမြို့နီးမှာရှိတဲ့အဓိဌာနရွာကြီးမှာမိတ္တသမားလို့ခေါ်တဲ့ပုံနာတစ်ယောက်ရှိရင်မိတ္တသမားမှာစာပေကျမ်းဂန်တို့၌ကျွမ်းကျင်တမျောက်နှံ့စက်တဲ့ပုဂ္ဂိုလ်ဖြစ်ပြီးရက်ရွာကအားထားကိုပြီးတော့ကိုးကွယ်ခြင်းခံရတဲ့ဆရာတစုပေါ။တဏီသောခါမှာတော့မိသားတမပုံနာဟာမိမိအိမ်မှာထိုင်နေစဉ်ဤလာသည်တဘူလွဲလာဖြစ်သည်။အာဃာဝိဟင်ကောင်းငင်မင်းသည်စီနီနုဖြင့်ဖုံအောင်လျက်ရှိပေ၏။မြောင်အယက်မှမြေသေးနှံ့ရောနှောလျက်ရှိသောလေပြေလင်းကြီးနေတို့လည်းတိုက်ခတ်နေပေ၏။ဤအချိန်နှင့်ငါသည်နေ့စဉ်နေတိုင်းရစ်ပူစောလေးရှိ၏ရစ်ပူစောရန်အတွက်အရက်တပားသို့ထွက်ပြီးစိတ်များအလူခံရသောကောင်းပီအံ့လိုတွေ့တော်စင်စားမိလေတဲ့မိသားသမားခရီးထွက်သွားတဲ့အခါနောက်တနေ့ရွာကြီးတရွာကိုရောက်သွားခဲ့တယ်ထိုရွာမှာနွားရီစိတ်တွေကိုမွေးမြူပြီးတော့ကြီးဝါချမ်းသာအားတကြွတဲ့အူးထံကိုချင်ခဲ့ပြီးအိုးအတင်တကြွ
ကျွန်ုပ်ဒီတဘောတွဲလာခွေနေတွင်ရစ်ပူဇော်ခြင်းအမှုကိုပြုလုပ်ပါအံရစ်ပူဇော်ရန်အတွက်ငါအားစိတ်တကောင်းများလှူပြီးလို့လှူပြောဆိုရပါဘို့ထိုအခါတကြွယ်လေဝမ်းမြဝမ်းသာဖြစ်ပြီးကျန်းငယ်နဲ့လျော်ညီ၍ကျန်းမာဝါဖြူတဲ့စိတ်တကောင်းကိုမိရတမပုံနာကြီးကိုလှူဒန်းလိုက်လေမိသားသမားနဲ့အလူခံရရှိတဲ့စိတ်ကိုဆွဲပြီးမိမိရွာကိုပြန်လာတာပေါ့ စိတ်မှာခရီးဝဲကွာလွန်လာကြောင့်ပင်ပန်းပြီးလမ်းမလျှောက်နိုင်တာကြောင့်ရင်းရိုင်းလာခဲ့တယ်။ဒီတော့မိသားသမားလည်းစိတ်ကိုပခုံးပေါ်ကိုထမ်းပြီးဒါရနာဂရမြို့အနီးကိုရောက်တည်တိုင်အောင်လို့ထမ်းလာခဲ့ရတယ်။ထို့အချင်းဘယင်မင်းမြတ်ကပညာရှိမကြီးတဲ့အတူဒါရနာဂရမြို့ကိုလေးငင်းခံထွက်ခဲ့ရင်စိတ်ကိုပခုံးမှထမ်းလာနေတဲ့မိသားသမားပုံနာကြီးကိုအဝေးကနေတွေ့မြင်လိုက်ကြတယ်။ထို့အခါပညာရှိအမတ်က
တခါကရှောက်တင်ခဲ့ဘူးပါသည်ယခုပင်ဟုတ်မဟုတ်ပြောဆိုပြပါမည်အရှင်မင်းမြတ်သည်ကွဲရမှချောင်းမြောင်ရှူစားတော်မူပါလောလို့ရှောက်တင်လိုက်လေတယ်အရင်နောက်ပညာရှိမကြီးကပုံနာစီမိဒ္ဓသမားရဲ့အနီကိုချဉ်ကပ်သွားတယ်ဘယင်မင်းမြတ်ကလည်းမနီမိုးရီကနဲ့ချောင်းမြောင်ကြည့်တော်မူနေတာပေါ့ပညာရှိအမတ်ကြီးကမိဒ္ဓသမားရဲ့အနီကိုရောက်တဲ့အခါအိုးအချင်းပုံနာတင်သည်လောကရှိလူပေါင်း၏ကဲ့ရဲ့ပွဲအမှုကိုအဘဲကြောင့်ပြုပြီးသည်။ရေပူစွာရဲ့အတွက်ဤမသက်ရှင်မစင်ကျဲသောခွေးကိုအဘဲကြောင့်ပခုံး၌ထမ်းလာပြီးသည်လို့ပြောလိုက်လေတယ်။ထိုစကားကိုကြားတော့ပုံနာကြီးမိဒါသမားလည်းအလွန်ဒေါသထွက်သွားပြီးပညာရှိအမတ်ကြီးကိုငေါငန်းကတင်ကန်းနေပြီးဤလို့ရေပူစွာရဲ့အတွက်အပန်းတကြီးယူလာတော့ဤစိတ်ကိုမြင်လျက်တင်သည်ခွေးဟုဆိုတုံးပြီးသည်လို့ပြန်ပြောလေတယ်။သူအခါပညာရှိအမတ်ကြီးကအိုးပုံနာတီးခံပြီးတော့ကျွန်ုပ်အထင်မှားပြီးသည်တင်အလိုရှိရာကိုကြွပါလေလို့ပြောပြီးလွတ်လိုက်တာပေါ့ထို့နောက်ကာလီသာသာဟာရုတ်ကြည်ချေရဖြောက်ရင်ပုံနာကြီးမိသားသမားသွားမယ်ခရီးလန်းရှိမှကျုံရင်ဆောင်နေပြန်သည်မိသားသမားပုံနာလည်းပင်မန်းလာပြီးဖြစ်တာကြောင့်ဘေးကိုတစ်စောင်းတစ်စီးမှမကြည့်ပဲလမ်းအတိုင်းတစ်ဆိုင်ဆိုင်ဆိုင်သွားနေပြန်တဲ့အခါပညာရှိအမတ်ကြီးကရုတ်ဖြတ်ပြီးရှေ့ကနေစည်းကြိုကအိုးပုံနာအလွန်ယွန်စရာကောင်းလာချေဤတကားဤနွားသေးကလေးကိုတင်သည်ဤမြဆုံးမနေပြီဤလောအဘဲကြောင့်ဤနွားသေးကောင်းကိုပခုံးတွင်ထမ်းဆောင်လာပြီတနည်းဤတို့ပြုလုပ်ခြင်းသည်မသိချေတကားထိုကြောင့်အကျဉ်သူသည်တေပြီးသောတရိဆန်ကို၎င်းတေပြီးသောလူကို၎င်းမိုက်မဲစွာတကင်တွင်မိဤထိုသူသည်နွားကျင်ငယ်ပေါ်နွားကြီးရေကိုတောက်မှသာလျင်စင်ကြယ်ရပြီသည်တို့မဟုတ်မူဆန္ဒလအကျင့်ကိုကျင်းမာသာစင်ကြယ်ခြင်းတို့ရောက်ဤဟုပညာရှိတို့ဆိုခဲ့သည်မဟုတ်တုံးလောလို့ပြောပြန်လေတယ်။ထိုအခါပုံနာကြီးမိတ်သမားလည်းအလွန်အမျက်ထွက်လာပြီးတင်မျက်စီကန်းနေသလားအသက်ရှင်လျက်ရှိသောဤစိတ်ကိုတင်သည်တင်နေသောနွားကလေးဟုပြောဆိုပြီးဤလို့ပြောပြန်လေတယ်။ပညာရှိအမတ်ကြီးကအိုးပုံနာအတင်သည်အဘဲကြောင့်စိတ်ဆိုးရပြီးသည်။ကျွန်ုပ်အထင်မှားသည်ဖြစ်၍တီးခံတော်မူပါလောအသင်လူရှိရာသို့ချမ်းသာစွာကြွတော်မူပါလို့ပြန်ပြောလိုက်လေတယ်။အရင်နောက်ပညာရှိအမတ်ကြီးဟာခြေရာကိုဖြောက်၍ရှည်နီတိုင်းပဲပုံနာကြီးသွားရလမ်းမှကြိုရိပ်ဆောင်နေပြန်နေ။ပုံနာကြီးမိသားသမားအနီးကိုရောက်လာတဲ့အခါပညာရှိအမတ်ကြီးက"အိုးပုံနာ၊တင်သည်အလွန်မကောင်းသောအမှုကိုပြုလုပ်ပြီးတကား။တင်သည်အဘဲကြောင့်ဤမြင်းငယ်ကိုပခုံး၌တင်၍ထမ်းလာခဲ့ပြီသနည်း။ဤမြင်းငယ်ကိုအဝေးကိုလွှတ်ပစ်ပါပြီလို့"ထိုကြောင့်အကျဉ်သူသည်တိလျက်နေ၎င်းမတိ၍၎င်းမြင်းကိုကင်တွယ်မိပါအံထိုသူသည်ထိုအပြစ်မှာကင်းလို့ရန်အဝတ်ကိုမချွတ်ပဲရေချိုးရဤဟုပညာရှိများဆိုခဲ့သည်မဟုတ်ပါလော။အိုးပုံနာဤမြင်းကိုအလင်းအမြန်လှုပ်ပြစ်ပြီးဤလောလို့ဆိုလိုက်ပြန်နေ။ထိုအခါမိတ္တသမားလည်းငါသည်ဤစိတ်ငယ်ကိုရစ်ပူစွာရန်အလိုငါအလိုခံ၍လာခဲ့ပြီသည်။တို့ရရင်လန်ခရီ၌လူတို့အမျိုးမျိုးဆွဆွဲနေကုန်ပြီသည်။ဤသူတို့ဆွဆွဲသည့်အတာအကယ်ပင်ဟုတ်မှန်နေပြီသလားတကြွယ်သည်နွားကိုစိတ်ငယ်ဖြစ်အားမော်အတက်ဖြင့်လုံ၍လှူလိုက်လေသလားရှေးကိုဆက်လက်၍ဤနီးတိုင်းယူဆောင်သွားခဲ့သောဤတို့ပင်ဆွဆွဲပြောဆိုကြနေပင်လိမ့်မည်ဤအရာမှာပင်ထားခဲ့ရသောအလွန်ကောင်းအန်တကားလိုစဉ်စားမိပြီးတဲ့နောက်စိတ်ငယ်ကိုလမ်းမှထားရိတ်ခဲ့ပြီးတော့မိမိနေအိမ်ကိုပြန်သွားခဲ့တယ်ထိုအခါပညာရှိအမတ်ကြီးလည်းစိတ်ငယ်ကိုဖမ်းယူပြီးတော့ဘယင်မင်းမြတ်ထံကိုဆွဲယူလာခဲ့တယ်အရင်နာအရှင်မင်းမြတ်မြင်ပါဤလောလို့ရှောက်တင်လိုက်လေတယ်။ထိုအခါဘယင်မင်းမြတ်ကလည်းအိုးပညာရှိအမတ်ကြီးသင်ကတတ်နိုင်ပါပဲဤတကားလို့ဆိုတော်မူပါလေရောတဲ့ကွယ်။ပ
ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။